မန္တလေးတိုင်းဒေသကြီးပြည်ကြီးတကွန်မြို့နယ်မန္တလာတကွန်ဘုကျောင်းအောင်ဆန်းပန်းချံအတွင်းမှာ105နှစ်ပြည့်ဘုကျောင်းအောင်ဆန်းမွေးနေ့ကိုမြို့နယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးဆောင်ပြီးပဲပြုတ်နဲ့နံပြား4000ကျွေးမွေးခဲ့ပါတယ်။ဘုကျောင်းအောင်ဆန်းရဲ့စ조사မှုရိုးသားဖြောင်းမှန်မှုတိုင်းပြည်အပေါ်တစ္ဆာဆောင်တိမှုတွေကိုအခုလူငယ်လေးတွေအတုယူစေခြင်းနဲ့လို့ပြည်ကြီးတကွန်မြို့နယ်တိုင်းဒေသကြီးလွှတ်တော်ကိုစလဲဦးစောမောင်မောင်ကပြောပါတယ်ရှင်။